တချို့တွေကဘယ်လိုလဲအာဒီနှစ်ကဟာမဟုတ်ဘူးတဲ့အာအဲ့ဒီလောက်ထားတာတဲ့ဘေဟောမလဲပြတ်လိုက်ဘူးငါခုနအထောင့်၁၀တောင်းလို့ရေးတယ်ရေးထားသေးတယ်လာပါမနေ့ကစတာစကောင်စီကြီးပါတဲ့ပွဲတပွဲမှာအဖြောဖြေတာပေါ့အားလုံးတွေ့မြင်နေကြပြီလို့ထင်ပါတယ်เนาะအဲ့ဒီ video ဘာနဲ့ပတ်သက်ပြီးသူကတိလောက်ခန့်လို့အဖြောဖြေတာလားဆိုတာကိုလည်းကျွန်တော်ဒီ video ထဲမှာကြည့်ကြည့်အောင်အဲ့ဒီ video ကိုကြည့်ပြီးမှကျွန်တော်တို့ရဲ့အမြင်ကိုလည်းပြောကြည့်အောင်เนาะအခုတရော့ရေးစာရေးတာကိုကျွန်တော်တို့လည်းဖတ်ကြည့်အောင်เนาะအဲ့ဒီဟာကစတာနဲ့ပတ်သက်ပြီးရေးတာလို့ပဲထင်ပါတယ်ဒါပေမဲ့အခုမှတော့ကျွန်တော်ထိချောင်းတည်ဖို့ဒါပေမဲ့ကျွန်တော်တို့ဖတ်ကြည့်မှကျွန်တော်တုံ့တက်ကြည့်အောင်နော်အဲဆိုတော့ဒီဗီဒီယိုကရင်းဆောင်ကြည့်ပြီးမှကျွန်တော်ရဲ့အမိကိုပြောမယ်ဖြစ်ပါတယ်လေလူတွေကလည်းလုံးသာဒီပိုင်းတွေသူရဲ့အင်းအာသူတို့ရဲ့နိုင်ငံကောင်းဆောင်ဖို့မအားလားနော်ဒီကောင်းကိုဘာလို့အဲ့လိုထန်ခေါင်ကြီးနေရမှာသူတယောက်ထိထန်ခမ်းတာလည်းမသိဘူးเนาะကဲကဲကဲအာဘောမနီကဲကြီးပဲကြီးကြပါတော့เนาะသူကပြောနေတာလားဒါမှမဟုတ်ရင်တိလောက်ခန့်လို့ဆိုနေတာလားဆိုတာကတော့ဒီဗီဒီယိုထဲမှာတွေ့ပြီလို့ထင်ပါတယ်ခုနเนาะဆက်ပြီးကြည့်ကြည့်ရအောင်တောင်းတကြအောင်လောက်အောင်ခံစားရအောင dia ga start ba no be tu mo mo min no yan jet ba de yan chet ba de so le star no be tu le a long ga yan chet ba de tu a tan kaung ba de so yin ma mi pe bi ma prathama su ya de mi ba ro ma prathama su ya de star phit ba de no da ga ro tu a ba pu de pu ma ko chu de မစ္စရောအမြင်ရောဘယ်လိုရှိလဲမစ္စရောအရန်ချစ်ပါတယ်ဆိုပြီးမှမေးပေးပြီးမှအာမြင်ပါတော့မှပထမဆုရလာတဲ့အစ္စတာတော်ချင်းပါအစ္စတာတော်ချင်းဆောင်လာတော့ချင်းပါတော့ချင်းဆောင်ဟုတ်တယ်နော်အစ္စတာလို့ပဲခေါ်လိုက်မယ်အစ္စတာနော်သူကခုဘုံမှနေပြီပြောပါနဲ့တော့ဘုံမှနေတာအဲ့ဒီဗီဒီယိုဖန်နဲ့ပတ်သက်ပြီးမင်းကလေးလာရောက်ကြလိမ့်အောင်သူဖက်ချစ်တခုကလည်းစာဆောင်တက်လာတယ်ဒီဟာကဒီလိုဘိုးမရဘိုးမရဆိုလို့ရှိရင်လည်းသူကတချို့လူတွေကြတော့ကာပြီးပြုတ်ပေးအောင်ပါเนาะကာပြီးပြုတ်ပေးအောင်ပါအဲ့ဒီအတွက်ကြောင့်ဒီစာကိုဖတ်ပြီးဖတ်ကြည့်ပြီးဖတ်ပြပြီးမှကာပြီးလို့ရလားမရဘူးလားဆိုတော့ကြည့်ကြည့်အောင်เนาะဒီဟာကတချို့ညစ်ပေချင်းအနုပညာတဲ့ကုလကတော့မဟုတ်ဘူးတဲ့နမူနာထားပြီးပြောစရာရှိတာရဲ့ပေါင်ကလည်းမနစ်ကလေးက Facebook မှာပြန့်နှံ့ပြီးသားရေမုတ်တင်လိုက်ချင်းဖြစ်ပါတယ်တဲ့ဟုတ်ကဲ့ပါဗျာဒါသူတို့ရွေးချယ်ခွင့်ဘာမှအထွေထူပြောစရာမရှိပါတဲ့ဟုတ်ပြီအဲ့ဒါလိုပဲပရိသတ်ဆိုသူများကလည်းသူတို့ကိုရွေးချယ်ခွင့်ညှိပေးခွင့်ရှိပါတယ်ဒါလည်းပရိသတ်ဆိုသူများရဲ့အခွင့်အရေးပါတဲ့ဟုတ်တယ်ညာကပြန်တော့ဆုံးဖြတ်ကြပါတော့။ဒီဟာကဆက်အားပေးလို့ရှိရင်ဘယ်လိုနေမလဲ။ဘယ်လိုလဲ။ကို့ရဲ့အမိကိုပြောကြပါတော့။ဘိုးမတွေကိုဆက်အားပေးတယ်ဆိုလို့ရှိရင်လည်းကို့ရဲ့အမိပေါ့နော်။ကို့ရဲ့အခွင့်အရေးကိုရချင်လို့ရှိရင်တော့သွားပြီးအားပေးကြပါတော့။ကဲလူစုတော်မသိချင်းကို့အခွင့်အရေးကိုတော့ပပိုင်နန်းနန်းတုံးချတဲ့ကြပါတယ်။ဟုတ်တယ်။ဘာနဲ့တောင်းချနေပါလဲဖြစ်ပါတယ်เนาะလူထုရဲ့စန္ဒအမှန်နဲ့စက်ခံစားမှုကိုလည်းအလေးကယုတ်ပြတတ်တဲ့နေပေတခုခုရင်ကြော်ကြားသူမှန်ရင်တဲ့ဥဆောင်ပွဲမတက်ပဲရှောင်ဖေလို့ရတယ်ဟုတ်တယ်ဒါကတော့လုံးဝအတူပဲ
ပြီးသူတွေကျွန်တော်တို့သူကချင်းမလေးဖြစ်တယ်เนาะကျွန်တော်တို့ပြီးသူချင်းပြီနေမှာအဲ့လိုဒုက္ခရောက်နေတဲ့လူတွေကိုလောပြောမလဲတနာတက်တဲ့စရှိလို့ရှိရင်ဒီပွေးကိုတော့တက်เสียရကြောင်းမရှိဘူးเนาะဆက်ပြီးဖတ်ကြည့်အောင်အကြောင်းကြောင်းကြောင့်ပွေးတက်ခဲ့ရင်လေဆက်စင်ပေါ်မတက်ပဲလူအများမြင်ကွမ်းကိုထက်မှန်ချောင်းလွေးနိုင်ပါတယ်ဟုတ်တယ်ဘလို့ပြတင်းတက်ခန့်တယ်ဟိုအတင်းခေါ်တယ်ဆိုလို့ရှိရင်လေသုံးဖြူဖြူရင်းနဲ့လိုပြောမလဲရှောင်လို့လို့ရပါတယ်เนาะကျွန်တော်တို့ပြည်သူတွေကိုအရန်ကိုဒုက္ခရောက်နေတဲ့အချိန်မှာသူကတော့ဟောမှာသွားချင်းပနေတာเนาะသူ့အပရဲ့ပွဲကိုဖြူဖြူပေးနေတာဘိုးသွားမှနေတာเนาะကဲအခုကအရာအလုံးကိုလိုလိုလလကြီးကြီးဆွဆွမ်းတဘောတူလိုက်လက်ခံပြီးစစ်ပါလက်ပါဆင်နွေးကြချင်းဖြစ်ပါတယ်ဟုတ်တယ်ရန်ကိုပြောတယ်သူကเนาะသူဖြောဖြီးတဲ့ပုံကကျွန်တော်ပြောချင်တာကပြီးသူတွေအဲ့လိုဒီအထိခံစားနေတာကိုသူကဘာမှမမြင်ဘဲနဲ့သူ့ရဲ့အဘကိုပွားပိုးမပေးတယ်เนาะတချို့လူတွေကပြေးအောင်မှာဒီစာကိုမြင်လို့ရှိရင်ဒီဟာကိုဒီလိုဖြစ်နိုင်တယ်ဒီလိုဖြစ်လို့ရှင်ရင်ဒီလိုရှောင်လို့ရတယ်ဆိုတာကိုတော့စပီကပြေးနေတဲ့လူတွေရှိလို့ရှိရင်တော့သူတို့လည်းမိုးတော့အပေါ်မှနေတဲ့လူတွေဖြစ်နေမှာเนาะတချို့တွေကဘယ်လိုလဲဒီနှစ်ကဟာမဟုတ်ဘူးတဲ့အဲ့ဒီလောက်ထားတာတဲ့ဘေးဟုတ်မလဲမပြတ်လိုက်ဘူးငါကခုန2023ဝင်ရေးတရေးထားသေးတယ်เนาะဒီမှာမင်းတို့တင်းတချပြပေးမယ်เนาะဟောမှာမင်းတို့တင်းတချပြပေးမယ်เนาะအဲ့ဒီဟုတ်လားမဟုတ်ဘူးလားဆိုတော့သူတို့လောကသူတို့နောကစာတန်းထူတာရယ်เนาะ2023တဲ့ဟောမှာကြည့်ပါအောင်မနာလေသူတို့တွေကစတာဖစ်ကိုကာပေးနေမှာပြောတာเนาะညောညောဟောမဒီအက2023မဟုတ်ဘူးလားသူတို့စာတန်းထူတာတွေ့လားဟမ်ဒါကိုပြောချင်တာအဲ့သူတချို့လူတွေကတော့သူဖက်ကကာပြီးမှပြောနေတာမလွေတာမရှောင်တာဆိုရတယ်ဆိုလို့ရှိရင်လည်းအဲ့လိုတိပြောစရာပြောနေစရာအကြောင်းရှိနော်ကျွန်တော်ကအများကြီးပြောတယ်လေအများကြီးဒေါသထွက်မှာဒီဟာကသူကဘိုးမနေပြီဆိုတော့တွေးပြီးမှကျွန်တော်တို့ရားပေးသင်းလားပေးသင်းဘူးလားဆိုတော့ကိုစဉ်းစားပြီးမှနေလို့ရတဲ့ဟာဖြစ်ပါတယ်ကျွန်တော်လည်းပြောရင်ပြောရင်းနဲ့အရှင်နဲ့တည်သွားတာအလုံးကိုကြိုးတင်ပါရရှိရှုပေးတာအလုံးကိုလည်းကြိုးတင်ပါတယ်